ကမ္ဘာပြည်သူရဲ့ပံ့ပိုးပေးမှုတွေကြောင့်နေချင်းညချင်းကြီးပွားချမ်းသာလာခဲ့ပြီးတော့ဆိတ်ဆွေရနာဆိုင်ကြီးကိုတော့ဖွင့်လှစ်နိုင်ခဲ့ပြီဖြစ်တဲ့တေယောဆောင်နန်းဆန္ဒလာထုံး မင်္ဂလာပါပရိသတ်ကြီးအားလုံးကနန်းနန်းလို့ချစ်စနိုးနဲ့ခေါ်ကြတယ်နန်းဆန္ဒလာထုံးကိုတော့ပရိသတ်တွေအားလုံးမမိကြမယ်လို့ထင်ပါတယ်အမတမီဖို့ရုပ်တန်ဆန်လန်းကျွဲရီနဲ့နာမည်ကြီးလာခဲ့တဲ့မင်းသမီးတလက်ဖြစ်ပြီးအရေးဆန်လန်းကျွဲထဲမှာတော့တေယောဆောင်နန်းဆန္ဒလာထုံးရဲ့ကာရိုက်တာကအင်းမြလုံးနဲ့သူမရဲ့မျက်နာနဲ့အရန်ကိုလိုက်ဖက်လွန်ခဲ့တာကြောင့်ပရိသတ်တွေကစတင်သတိထားမိခဲ့
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဖွဲ့စည်းပုံမှန်ပြောင်းလဲမှုကိုတင်ပြပေးမယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဖွဲ့စည်းပုံမှန်ပြောင်းလဲမှုကိုတင်ပြပေးမယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဖွဲ့စည်းပုံမှန်ပြောင်းလဲမှုကိုတင်ပြပေးမယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဖွဲ့စည်းပုံမှန်ပြော
now Jabiro, Kangang Kere, Amati before me the Miri de Maro, Nansanala Tongale, Tiao Abawin Pipari, Nansanala Tonga, Tumaya go by Sanji Pide, and Esporti Amia, Jana Sanjigo, go by Sivai Longetaku and Ine, Puna Lita Pipi, Mazadi Gingama in Anzatara Pilo, Tomaro Sanima Nene Yaye, Ina Usivaye Taku and Inele, Yoyama Pipari. Diana Sainzigoro, Time City Mapuni Tara Pibi, Pumbe Gala Adre, a two shots in Ine, promotion in Le Pitani Lut Diabari. Nansana La Tonye, Saint Shuyana Sainte Pumbego, and Upinanigo Monomari Gale, Dayao Big Zara Pibi. Layao Abitane Ebreta Jine, Sigata Yeswats in Bakerale Pibari. Preta Zile, Yana Sainte Zigora Mapuni Nine Dobby Pide, the old Sound Nansana La Ton Adre, Wanta Gombusagali, Biosa Big Bao Shay.